ျွန်တော်ငယ်ငယ်လေးတည်းအခီးတော့ရတာကိုရမ်းပါလို့ပြောပါမယ်ကျွန်တော်မြောက်ခုရဲ့ရည်ရည်သားကျွန်တော်ရဲ့မင်းရင်းနေနေတဲ့ပုံစံချင်းအဲ့လိုနေရာမျိုးတွေကိုကျွန်တော်တွားရတာကျွန်တော်ဘဝအတွက်စိတ်လုံးရှာရခုံးစရာအပြည့်ကျွန်တော်တွားခြင်းတဲ့နေရာကျွန်တော်ရောက်ခုခြင်းတဲ့ဒေသကျွန်တော်လည်လံလို့ရဲ့အကြောင်းရတယ်ကျွန်တော်တယောက်ရဲ့သိရှိခံစားနေကြတဲ့စာရင်ကျွန်တော်ပြည့်တဲ့အားလုံးမျှဝေခံစားနိုင်ဖို့ဒီ Ride on Myanmar ဆိုတဲ့အစီအစဉ်လေးကိုကျွန်တော်စိတ်ကိုယ်တိုင်အကောင့်ပေးဖို့လုပ်ခဲ့တယ်
ဒါဘဲကျိုးလို့ခေါ်တယ်ကန်းသာယာနဲ့ကျွန်တော်တို့ဟာကန်းသာယာအကျော်ပေါ့ကွာနဲ့ကန်းသာယာဂျားထဲမှာဘဲကျိုးအဲ့တော့ကျွန်တော်တို့ဒီမှာကန့်ဖိုင်ယာလုပ်ထားတယ်ကျွန်တော်တို့ဒီမှာကန့်ဖိုင်ယာမှာစကားထိုင်ပြောကြမယ်ပင်လယ်ရေလိုင်းတန်လေးနဲ့မုန်းလိုက်လေးကနေဒါပင်လယ်ရဲ့မျက်နှာပြင်ရေမျက်နှာပြင်ကိုကြာနေတဲ့အရေးလေးတွေနဲ့စိတ်ကူးရဆန်ဆန်လေးအိမ်ပဲဒါကျွန်တော်အဖွဲ့ကြီးအကုန်လုံးဒါဆိုကိုလင်းအောင်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ Frankie ကျွန်တော်တငယ်ချင်းဒါဆိုဝီလင်းဒီမှာ Rider ဒီခင်းလေးဒီမှာလင်းလင်းကျွန်တော်ညီဒါကျွန်တော်တို့တော်တာဟိုမှာဒေးလေးရှိရဲမှာကင်မရာရိုက်ပေးနေတာမောင်တိုင်းဟိုမှာသူဦးကျော်ပဲအာဒါကျွန်တော်တို့ကိုရခိုင်ခီးစင်တလျှောက်မှာကျွန်တော်တို့အကူအညီအများကြီးပေးကျွန်တော်တော်တဲ့နေရာတိုင်းကိုသူအကုန်လုံးကြိုပြီးစီစဉ်ပေးနေရအာဟိုမှာတော့ဖုန်းတွေနဲ့ပြောပါကိုကျော်စောရရှိတယ်သူ beach မှာလမ်းလျှောက်ပြီးတော့ပြောတယ်သူကလည်းသူ့ fee နဲ့သူအဲ့တော့ကျွန်တော်တို့ဒီမှာစကားတွေပြောကြမယ်ပြီးလို့ရှိလို့ရှိရင်ကျွန်တော်အိတ်မယ်အဲ့တော့ဒီလိုမျိုးတဘာဝဟိုအခြေခံပြီးတော့တော်ရတဲ့ခီးတွေကတကယ်ကိုစိတ်ကိုကြည်လင်လန်းဆန်းပြီးတော့လွတ်လပ်ပေါ်သွားစေပါတယ်ကျွန်တော်ဖိသက်တွေလဲအခါခွင့်တင်အဲ့လိုခီးမျိုးကိုတွားဖို့ကျွန်တော်တိုက်တွန်းပါတယ်တကယ်လူကိုအသက်တစ်ဖန်ပြန်ပြီးတော့စိတ်ကိုကြည်နူးစေပါတယ်လန်းဆန်းစေပါတယ်ကိုနိုင်ပါဗျအားလုံးပဲအကောင်းဆုံးညပါဗျာကျွန်တော်အခုကျွန်တော်ကားပေါ်က Rooftop Tent ပေါ်မှာပဲကျွန်တော် Beach ပါကျွန်တော်အိပ်ပါရမယ်အဲ့တော့မနေ့ကမှကျွန်တော်အရင်မြင်ချင်တဲ့မြင်ကွင်းလေး Sunrising ဖြစ်တာလေးကိုကျွန်တော်တစ်ချက်ကြည့်မယ်အာနေထွက်တာမြင်ကွင်းလေးကိုကျွန်တော်ကြည့်မယ်အဲ့တော့ကျွန်တော်အိပ်ပါရမယ်ကျွန်တော်မနေ့ကလည်းခီးသွားဖို့ကားနေမအောင်ပါဘူးမလို့ကျွန်တော် Tent လေးပါဒီတိုင်ထဲမှာကျွန်တော်အခုအိပ်ပါမယ်ကျွန်တော်ခေါင်းရှင်ရဲ့ကျွန်တော်ရေပူလာကျွန်တော်ဒူဝီဆိုအဲ့တော့ဒါကျွန်တော်ဆောင်းအလိုချုံပြီးတော့အဲ့တော့ကျွန်တော်အိပ်ပါရမယ်အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေဗျာ Good night ဘာနေမှာခင်ဗျာကျွန်တော်နိုးပြီအာညာပြင်မနော်8.8ပြောရတာဒါပေမဲ့နည်းချက်ရဲ့ဒီလိုတော့မဟုတ်ဘူးလောကအနီကွက်ဒီဘာဖြစ်တာလဲတော့မသိဘူးပရိသတ်စာကိုပြင်ဆင်လိုက်အောင်မယ်
ဟုတ်ကျွန်တော်လောင်းလောင်းကျူးကြီးရွာကမ်းကြီးရနေပြီးတော့ကျွန်တော်ပြန်ပြငါပလီဘက်ကိုကျွန်တော်ပြန်ထွက်မယ်ငါပလီဘက်ကိုကျွန်တော်လောင်းကျူးကြီးရွာကမ်းကြီးရနေငါပလီဘက်ကိုကျွန်တော်အခုပြန်နေပြီဒီကားလမ်းမပေါ်တက်တော့မယ်အဲ့မနေ့ညကတော့တက်နေအိတ်တယ်ဒါပေမဲ့ကျွန်တော်ကားမောင်းထားတော့ခြောက်တရကိုက်တယ်ခြောက်တရကိုက်တော့အိတ်ပြောသွားလိုက်ပြန်နိုးလာလိုက်တော့ဖြစ်တာပေါ့နော်အဲ့ကျောက်ကိုက်တဲ့အချိန်မှာကျွန်တော်ပြန်ပြန်နိုးလာ။အဲ့တော့ညာအိမ်တော့ကျွန်တော်ကိုက်ခဲပြောက်ဆွေးလေးတောက်ပြီးအိမ်မှာအဆင်ပြေမှာ။ကားလည်းကျွန်တော် clutch နဲ့ auto gear မဟုတ် manual မောင်းနေတော့ခီးများလာတော့ကျွန်တော်ရဲ့ဘယ်ဘက်ဒူးကောင်းကိုက်တယ်။အာအခုကျွန်တော်ငါဘလီဘက်ကိုပြန်နေပါပြီ။ကျွန်တော်ကားမောင်းလိုက်ပါဦးမခင်ဗျာ။
ခုကျွန်တော်တဲကုန်းရွာတဲကုန်းရွာကမ်းခြေကိုရောက်နေဒီကတော့ဘယ်သူမှ develop မလုပ်သေးတဲ့ကမ်းခြေပေါ့အာဘာမှမရှိဘူးဟိုတယ်လည်းမရှိဘူးဘာညာမှမရှိဘူးဒါရခိုင်ကမ်းရိုးတန်းမှာဒီကမ်းခြေတခုကတော့ဟိုကျွန်တော် ARR တိုင်းကချောင်းသာနဲ့ဝါဆင်နဲ့ကမ်းခြေပေါ့ပါစင်းနဲ့ကံကြီးသူကနည်းနည်းထူးဆန်းတာနွေရည်စီဆိုသဲရအယောင်ကဖွေးသွားတယ်။ကျန်တဲ့ရည်စီတို့ဒီလိုအသေးအယောင်ကဒီလိုမျိုးဒီလိုအယောင်ထွက်တယ်။သူကသဲအယောင်နှစ်မျိုးပြောင်းနေတာပေါ့။ဒါတော့သဲကုန်းရွာဒီကံကြီးရဲ့ထူးခြားချက်ကဘာလဲဆိုတော့ဒီလိုကံကြီးမျက်နှာပွင့်အရှည်က10မိုင်ရှိတယ်။ဆယ်မိုင်ကြီးကအရှည်ကြီးပဲဟိုမျက်စိတဆုံဟိုပါဟိုဟိုတောင်ခွေးထိအကန်းကြီးမျက်စိတဆုံဆယ်မိုင်ရှိရဲအဲ့ဒါကတော့ဒီကန်းကြီးရဲ့ထူးခြားချက်ပေါ့အသေးကဒီတဲ့နည်းနည်းထပ်မိုးသွားရင်ပုံမိုက် Black Sand Beach ပေါ့ဗျာ Black Sand Beach ဆိုပြီးကျွန်တော်တို့ဒါ attraction တစ်ခုရတယ်ဒီတဲ့ထပ်မဲတော့မိုက်တယ်အဲ့တော့ဒီကန်းကြီးရဲ့ထူးခြားချက်တဲကုန်းရွာမှာရှိရဲဘာမှ develop လုပ်မထားသေးဘူးဟိုဟိုတယ်တွေဘာတွေညာတွေဆောက်ဆန်းတွေပန်းချိမဲ့နေရာတွေမရှိသေးဘူးဒါပဲကမ်းခြေကြီးက10မိုင်ရှိရဆိုတော့နည်းနည်းတော့မဟုတ်ဘူးဒီကမ်းခြေတောင်လျှောက်ကဒါကြီးသဲအရောင်ကလည်းအညူဘက်ကိုသွားတယ်အညူဆိုတာဟိုညစ်ပတ်တဲ့အညူတော့မဟုတ်ဘူး तू ကတမင် natural ညူနေတဲ့အညူရောင်မျိုးဖြစ်နေတာပြီးရင် तू ကလူရည်ဆိုပြန်ဖွေးသွားတယ်ပြောတာဒါဒီသကန်နေပြောပြတာအဲ့ရှူသွားလိုက်ပါအောင်ဗျာဟိုးဘက်မှာအရှိကြီးပဲအခုကျွန်တော်တို့ဒါ
ကွာတန်လွေလမ်းကြတဲ့ကနေပြီးတော့ဘယ်ဘက်ကိုချိုးလိုက်တပြူချိုင်ဆိုတဲ့အကန့်ကြီးကိုကျွန်တော်သွားနေတာဒီကတော့ဇလွန်တောင်လို့ခေါ်တယ်ဒီဇလွန်တောင်တကျောကိုဖျက်ပြီးတော့တပြူချိုင်ဆိုတဲ့အကန့်ကြီးကိုကျွန်တော်အခုသွားနေတာအခုကျွန်တော်မောင်းနေတာဇလွန်တောင်ကိုဖျက်ပေါက်ထားတဲ့လမ်းကနေကျွန်တော်မောင်းနေတာတဲ့ခုနှစ်မိုင်လောက်ဝင်ရတယ်အဲကွာတန်လွေလမ်းမကြီးကနေပြီးတော့ဘယ်ဘက်ဟိုကွာဘက်ကလာရင်ဘယ်ဘက်ကိုချိုးအဲဇလွန်တောင်လမ်းအတိုင်းလာလို့ရှိရင်အထက်ကို9မိုင်လောက်ဝင်မှအဲကန်းကြီးကိုရောက်အဲအဲကန်းကြီးကိုကျွန်တော်အခုသွားနေရအာခီးတွေကတော့ဟိုတော်များသိကြတာတော့ရခိုင်တန်တွဲဆိုငပလီပဲသိကြတာဆိုတော့ဒီဘက်တွေကပါဖွံ့ဖြိုးလာရင်တော့ခီးသွားလုပ်ငန်းပို့ထုတ်တတ်တာပေါ့အဲ့တော့အဲနေရာလေးကိုကျွန်တော်တစ်ချက်သွားကြည့်နေ9မိုင်လောက်တောင်တောင်တက်တောင်အရင်တော့မတက်ပါဘူးတောင်ပတ်ဖောက်ထားတဲ့လမ်းတိုင်းကျွန်တော်သွားနေချောင်းယူကြီးသားထားဟိုဟာလေးတော့ဖြတ်တယ်ရပ်ပင်လုံးဖြတ်တယ်အဲအကွေကောက်တော့အများကြီးဟိုညာဘက်မှာချောင်းယူကြီးရှိတယ်ရှိလိုက်ပါချောင်းယူကပင်လေဟိုအပလီဟိုဒါရိုက်ရောက်အဲဒါပင်လေတဲ့စီးပွားတဲ့ချောင်းယူသူကအဲချောင်းတိုင်းသွားရင်ငပလီဘက်ကိုရောက်သွားမယ်လေနဲ့ပေါ့နော်ကားနဲ့တော့သွားလို့မရဘူးအော်ရအခုမောင်းနေပါပြီ။အဲ့ဒါလေးကိုတင်ပြတော့ပါ။ကျွန်တော်လက်နှစ်ဖက်နဲ့ဆက်မောင်းလိုက်ပါဦThank you.
ဝင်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 တန်ခါဒီမှာဒီဘက်မှာဒီနေ့ဒီဘက်ကကျွန်တော်ချင်းတော့ငါပြရဟုတ်ကဲ့အဲဒါတော့ဖိုက်စားနဲ့ပဲသွားကြတာဩဟိုကကုံကုံကုံကူးလေပေါ်တော့မဟုတ်ဘူးဒါခီးတယ်ပတ်စင်းလေပေါ်တယ်ကုံနဲ့ကူးလေအရင်တော့ဟုတ်လေဒါလိုကဲပဲကူးရတာဟုတ်ကဲ့ဩလိုကဲဆိုပြီးတွင်းပဲပြီးတွင်းဩနိုင်ငံသားတော့မဟုတ်နိုင်ငံသားမဟုတ်ဘူးအဲ့ဒီကဖစ်ချင်းတော့ရှိတယ်ပေါ့ကျွန်တော်ရိုက်သွားမယ်ဒီကကျွန်တော်ဆက်ပြီးတော့ရိုက်သွားအဲ့ဒီကိုကြိုက်တယ်တော့မဟုတ်ဘူးတော့တမင်တော်ဘာလဲဟိုဘက်ကလောက်တော့ပဲရှိဦးကြံရောဦးကြောင်ပဲပေါ့ပြီးတော့မှအဲ့လိုဆက်ဆက်ပြီးတော့ကျွန်တော်လာမှာပေါ့မှာတော့လာတဲ့ခါပြန်လိုက်ရဒီကိုရေးသွားအဲ့ဒါချောက်ကလက်ကြီးရအောင်စုကွင်းဝိုင်းကွင်းဝိုင်းကိုကျွန်တော်ရောက်ကျွန်တော်လမ်းတော့ကျန်တယ်ကျွန်တော်ကဆက်ဆွမ်းရှင်းကကျွန်တော် modify လုပ်ထားတော့ကျွန်တော်အားတော့စိတ်ကြိုက်မောင်းလို့ရပါဘောနောက်ကကင်မရာ crew ကားလေးတွေကတော့နည်းနည်းဖြည်းဖြည်းပဲမောင်းခဲ့ရတယ်လမ်းကတော့ maintain မရှိတော့ပြုပြင်ထိန်းသိမ်းမှုမရှိတော့ကြောက်တည်းအများကြီးနဲ့အရန်ကျန်တယ်ကားကြီးတွေနဲ့၃ဘေးဆိုင်ကယ်တွေတော့ပဲဝင်တယ်။အဲ့တော့နောက်ကကားကိုဆောင်းပြီးကျွန်တော်ဟိုဘက်မှာပြီးရွှေသွားမယ်။ဒီဘက်ကတပြူကြိုင်ဆိုတဲ့နေရာမှာဘိုးတော်ကတောင်ကြီးတို့ဟာကားတို့သွားတဲ့ 5 star ဟိုစိတ်ကံပေါ့ချီပြောတယ်။ကုန်နေလူတွေတင်ပြီးတော့သွားတဲ့ဟိုသမောစိတ်ကံရှိရှိပြောပြီးမှအဲ့ဘက်ကိုကျွန်တော်တစ်ချက်သွားရမယ်။ဒီဘက်တဲ့ကိုလူအယောက်ပေါင်းနေဆိုတော့လမ်းလည်းအရန်ကျန်နေလို့သူကတော့ကွာနဲ့တန်တွဲချာမှရှိရဲ့။好畢業照到了嗎哎呀照到了你嗎你必須要畢業မောင်ရွှေလေးဆရာရောကန်းကြီးအပစာပုံနဲ့မှာအဲ့တော့ကျွန်တော်ရောက်နေပြီဆိုတော့ဘဝလက်ကြည့်လိုက်ပါအောင်ညာဒီကားမှာဟိုတယ်ရီစော့တ်ဘာတစ်ခုမှမရှိပါဘူးရခိုင်ကန်ယူတန်းတောက်လျှောက်မှာအရန်လှတဲ့ကန်းကြီးတွေကအများကြီးရှိတယ်မဖွင့်ပြိုးသေးတဲ့လူတွေရောက်ပေါက်နေသေးတဲ့ကန်းကြီးလည်းရှိရဲ။အဲတော့ဒီကန်းကြီးဆိုလဲအရန်ကို private stand တယ် privacy အရန်ရှိရဲ။ဘာလို့လဲဆိုဒီပါစောက်ပုံအကိုရဲမှာသူရောက်နေတာ။ပတ်ပတ်လေရလဲတောင်နေနဲ့ကျွန်းနေနဲ့ဝိုင်းထားတဲ့ပုံစံဖြစ်နေတော့ဒါ private beach လို့တော့ဖြစ်နေတယ်။လှိုင်းကလည်းအရန်မကြည့်ဘူးကျွန်တော်တို့ဘာလို့လဲဆိုတော့တောင်နေပပလဲဝိုင်းပြီးကာထားတော့အဲလိုင်းရလဲအရန်မကြည့်ဘူးဒါကျွန်တော်မိတ်ဆွေတယောက်ရဲ့ခြံပေါ့အဲ့တော့သူ့ခြံထဲမှာကျွန်တော်သူ့ဖိတ်ခေါ်သူ့ဖိတ်ခေါ်မှုနဲ့ကျွန်တော်လာရတယ်ဒါတော့ကျွန်တော်ဒီကန်းကြီးကိုရောက်အဲ့တော့ဒီလိုဘီးစီကလည်းတခါဖွင့်ပြိုးတော့လူတာပေါ့လမ်းကောင်းမယ်PSM facility တေဘောဆိုင် facility ကြီးကောင်းမယ်ဆိုရင်ဒီ area ကခဏလေးနဲ့ဖွင့်ပြလာမှာဒါပဲတခုရှိရပါဒီလိုအနေထားမျိုးကြတော့လဲ private beach ပို့ဖြစ်တင်တာပေါ့ကျွန်တော်တို့ဟိုတကယ်ခီးသွားတွေအများကြီးနဲ့အပန်းဖြေရဲ့ beach ဆိုင်နားရီပါရီနဲ့မိသားစုလိုက်နားရီပါရီနဲ့ဟိုဟိုသူများနိုင်ငံတွေမှာရှိရဲ့ summer house to vacation trip to area နဲ့အဲ့လိုမျိုးလုံချင်းအိမ်လေးတွေလေပြီးဖို့ကြောင်နေပါတယ်အဲကန်အိမ်ကကိုယ့်အိမ်တိုင်းမှာအဲ့လိုမျိုးငားတဲ့ဟာမျိုးလေးတွေကြီးပဲစောက်ထားပြီးတော့ကျွန်တော်တို့အဲ့လာနိုင်ငံတကာဧည့်သည်တွေမိသားစုလိုက်လာတဲ့ဧည့်သည်တွေကိုအဲ့လိုမျိုးတသားရာနဲ့ငားနိုင်ရင်တော့အဲ့လိုပုံစံမျိုးလုပ်နိုင်ရင်ပိုကောင်းတယ်ဒီလိုပြီးရှာဟိုလိုဟိုတယ်ကြီးအများကြီးနဲ့ကြတော့လူပေါင်းစုံနဲ့နောက်ပြီးတော့ privacy နည်းတာပေါ့နော်ဒါမျိုးကြတော့ဒီလိုပြီးရှာတော့အဲ့လိုမျိုးလုပ်ရင်ပိုကောင်းတယ်အဲ့တင်မောဒီတော့တစည်းရဲ့ဒါဥကြီးပေါ့ဒါအပြက်ကြီးအဲ့တော့ဒီ beach ကျတော့ကျွန်တော်ကြိုက်တယ်လောက private beach ပြတကယ်တကယ်
အရန်လာတယ်ဒီတကွေးလေးပဲအဲ့ကျွန်တော်ဒီလောက်လာရဆိုရင်ကျွန်တော် jet ski နဲ့ AC လို့ရတယ်အရန်လည်းပျော်ဖို့ကောင်းမယ်အနေနဲ့ရှိတယ်အပင်လေးကိုတဝခံစားလိုက်ပါအောင်ကျွန်တော်ကောက်ပေါ်ပစ္စည်းချလိုက်အောင်ပင်လေးဆိုင်နဲ့ကျွန်တော်အတွက်အိတ်ခံတယ်ဒီမှာဘယ်လိုပေါ့လဲတခါကဲမဲတစ်ချောက်ပါတော့အများကြီးပဲဗျာလှတဲ့နေရာရှိတယ်အဲ့တော့တကယ်လှပါတယ်တခါကဲမဲတကယ်ကိုပကြီးကားတစ်ချက်လို့ပင်လေနဲ့တောင်တန်းနဲ့တကယ်ဆက်နေတဲ့နေရာကျွန်တော်တို့နိုင်ငံသားတွေသွားဘူးတယ်ဗျာဥမာနယူးဇီလန်တို့ဘာလို့ဆိုလဲအဲ့လိုတောင်တန်းနဲ့ပင်လေနဲ့ရောနေတဲ့ဟာလေးတွေကဟိုလူတရားရဲ့စိတ်ကိုရမ်းကြည်လင်အေးမြစေတာ paradise ပေါ့ဗျာဟိုအခုလည်းအဲ့လိုဟာမျိုးကြီးကျွန်တော်ခီးသွားနေတယ်အခုဆိုကျွန်တော်ရခိုင်ကန်ရိုးတစ်ချောင်းမှာကျွန်တော်အများကြီးတွေ့လာပြီအဲ့ဒါလေးတွေကိုကျွန်တော်တကယ်တဘာဝပြီးတဲ့ဟာလေးတွေကိုကျွန်တော်သေသေချာချာလေးကျွန်တော်တို့ဟိုသူ့တဘာဝပြီးထားတဲ့ဟို things ပေါ့ဗျာဒီနေရာဆိုဘာနဲ့လိုက်ဖက်လဲဒီနေရာဆိုဘာနဲ့လိုက်ဖက်လဲလူတွေဘယ်လိုပြုပြင်ဖန်တီးရဒီဟာလေးရပို့ပြီးတော့အယောင်တောက်သွားမလဲဆိုတဲ့အနေထားလေးတွေကိုကျွန်တော်တို့တေးရစီကန်းတကြလေးလုပ်မယ်ဆိုရင်တော့ပိုကောင်းလိမ့်မယ်ကျွန်တော်ဆိုလိုချင်တာကဥပမာဒီလို beach မျိုးဆိုလို့ရှိရင်ကျွန်တော်တို့ public တွေ hotel တွေ resort တွေစောက်တာမျိုးထက်ကျွန်တော်ပြောတာ vacation home လို့မျိုး summer home လို့မျိုးအိမ်လုံးချင်းလေးစောက်ပေးထားမယ်ဒီ beach တစ်လျှောက်မှာเนาะအိမ်လုံးချင်းလေးသူ့ကိုချံကိုဝင်လေးနဲ့ကိုချံလေးကထွက်တာနဲ့ beach ကိုရောက်မယ်အဲအိမ်ဆိုကိုအိမ်လိုပဲ kitchen နေပါမယ်အဲ dining room နေပါမယ် living room နေပါမယ် bedroom နေပါမယ်အိမ်လိုပဲအဲ့လိုဟာမျိုးတွေကို package လိုက်ပေါ့เนาะညရာဒီပန်းဖြည့်ရဲ့လူစောင်းဒီပန်းဖြည့်ရဲ့လူတွေ package လိုက်နှားမယ်အဲ့လိုဟာမျိုးလေးတွေဆိုရင်တော့ဒီလိုတဘာဝပေးထားတဲ့ဒီဒီ beach ပုံစံမျိုးလေးကလိုက်တယ်ဒီလို beach ပုံစံမျိုးမှာကျွန်တော်တို့ hotel တွေ resort တွေသွားဆောက်ရင်တော့လူအများကြီးနဲ့ဖြစ်သွားလို့ရှိရင်ဒီ beach ရဲ့တဘာဝဖန်တီးထားတဲ့ theme ပျောက်သွားနိုင်တယ်အဲကျွန်တော်ကတော့အဲ့လိုမြင်တယ်အဲ့လိုပါပေါ့ကျွန်တော်ဆိုလိုချင်တာတဘာဝပေးထားတဲ့အနေအထားတစ်ခုမှာလူတွေဘယ်လိုဖန်တီးမလဲသူနဲ့လိုက်ဖက်အောင်ဘယ်လို pro ဟို modify လုပ်မလဲဆိုတာအရင်အရေးကြီးတယ်အရင်လှပါကြသုံးဆောင်ပါဦးဗျာပင်လဲစားပါလာတူလာပါတွင်လည်းများချုံလာရေလေရေရပေါ်မြေဆန်ချက်ကူနဲ့တည်းများစီခိုင်မတယ်လည်းခင်းစကားပြလဲတယ်လဲဘူးဟဲ့ဝေါဆက်မဲဆိုးရရှိနေစလေ You sigh နေကြရတဲ့ခင်းများမရှာဖွေရင်လည်းလည်းတည်းများဆုံးတိုင်းစေSometimes it, oh, set me, so much in this life
ချဖွေရဲ့လက်ခင်းများလဲဆုံးတိုင်းစေ Oh set me so the shit is in lay you sign me to get a key and then you think my see and you think my see I wish I you lay so time kill me so time so show me lay so show me lay